นี่ยไอ้ยาเนี่ยรู้ใช่ไหมนู่นนี่อันนี้ที่เดียวไม่นานหรือไม่นานก็ด่าหรือไอ้ยาสามกันก็ในใครเล่นตัวไอ้ขาเพื่อนนานีเจ็บเพื่อนนานจะไปด่านีดิทีที่เจ้าพี่อาบอกเช่าด่านีดิแต่งานยงนานีลูกไอ้เหรอดีใช้ลูกหรือเปล่าไม่มาตู้ตรงนี้ไกลตรงนี้จะเจ็บเพื่อนนานจะไปนอกบ้านนอกทุ่งนอกตะคุนนอกตะคุนเราเส้นเหนียวหรอกไม่มาเดียวไม่มาแต่งานยงนานีดิอาสาแต่ลูกเรียนเนี่ยสับเบี้ยมาครับไม่มาเดียวถ้าไหนเราจะเสียเอาเลยเด็กเช็ดเช็ดก็ลดตอนนี้เลยเช็ดเช็ดลดตอนนี้จะมั้งสิไม่มาเดียวชูซานี่ตัวไม่มาเดียวนั่นนี่ดูสับสาวนี่ไม่มาเดียวจ้องจ้าใส่แล้วอาเล่ไม่ใส่เอาแต่มันนี่เนี่ยเราจ้องจ้าใส่ไปอาไม่ใส่เนี่ยไม่มาสับเหนียวลงไม่มาเตี้ยนะเตี้ยมันเหนียวที่เราตีเนี่ยเออเข้าใจเข้าใจเนี่ยเตี้ยเตี้ยนอนลงไปเข้าใจต้นไหนตัวเตี้ยนะแต่เตี้ยนะเดี๋ยวเปลี่ยนเฉยเฉยไปแล้วสับลงไม่มาอารมณ์นี้ตรีทาไปแล้วนี่นี่ติเลยสรุปว่าเนาะอืมโลโก้นี้เนี่ยลงเลยเนี่ยบาไปลงซ่าตอดตาเลยซ่าได้จริงๆตะเชเจก็ดอรอลงอ่ะอิ่มผิดตัวมาตะบาว่าผิดตัวมาลงตรงเนี้ยติๆๆๆนี่มาไอ้ตัวตัวเปลี่ยนติเลยไอ้ขนาดกูมาย้าด่านี่ขนาดกูมาไอ้ตะคูบ่เนาะวินเทจเปลี่ยนติเลยเนี่ยไอ้ลบตัวไล่เปลี่ยนติได้สัญญาณช่างเนี่ยติด่านี้เนี่ยติเลยขนาดกูอะเลโดด่านี้ดิแล้วตัวไอ้ตัวย้าด่านี้อตันจาได้หานี้แน่นๆน่ะนี่เนี่ยเปลี่ยนติเลยอืมတော့ပါအဲ့လိုပဲအဲ့တော့ဘာထူးလားခါတိုင်းလဲခါတိုင်းကခါတိုင်းသဘောထားဘာမှဖြစ်တဲ့ခါကြတော့တပြည့်အနန္နာတို့ကတော့ပုံမှန်ဖြစ်တယ်အခုကျတော့ဘလုံးမသဘောထားဆိုတော့နန္နာမှန်မှန်သိလိုက်တယ်ဒီအလောက်တေချာလာတော့ပြန်မေးတယ်ပြန်သိတယ်သိတာပုံဆက်လာတော့မှန်ပါဗျာတုံ့ပြန်လာနည်းလာတယ်မှန်ပါဗျာမှန်ပါအဲ့ဒါဘယ်ကောင်မှအိုင်နေတယ်လို့ပြီးနေတဲ့ခါကျတော့အိုင်မရနားလုံးအောင်ပြီးတော့အဲဒီတိုင်းလေးပြီးနေလာပြီလေတော့စိတ်ထဲမှာဘယ်လိုမြင်လိုက်လဲဆိုတော့ဒီအာယုံကြီးကဒီစိတ်မှာသူကရက်နာပွင့်မရှိဘူးစက်တိုက်ပြီဟုတ်တစ်ချက်လေးမှမြင်တာဟုတ်တယ်မလို့အဲ့လိုမြင်ဒီလိုပဲညစ်တော့တယ်လို့ဟိုင်းနဲ့တပည့်တော်ခုနောက်ပဲခုတူတော်ဆိုင်ဆက်တွေမျက်နှာပေါင်းကုန်နေဘူးလားတော်မယ်တပည့်တော်ကပြန်တော့ဒီနေ့အခုထောက်တာမနေ့ပြန်ဩဩแน่ๆมันแน่โหไอ้โหนี่สงสารจั่วจั่วพี่มาพี่มาถอดพี่รอดูแล้วไม่ถอดโหนิสัยก็โหติชาโหอกินเจ้าเจ้ามาเจอตะกาลนี้อ๋อๆๆโหสลบฮะเนี่ยดิไอ้อยู่ไปชอบหรอได้ยอมชอบพี่รอไอ้สไนเนี่ยก็สาวก็สเรียนไปเนี่ยไอ้เนี่ยเตรียมถ่ายนายเนี่ยไอ้เนี่ยพี่รออายุเนี่ยสิทธิ์เนี่ยอายุมันติเลยสิทธิ์อ่ะอายุแค่สิทธิ์แค่นักลงเนี่ยนี่มันนอกจากว่าไอ้ zoning ไปขึ้นเนี่ยครับเนี่ยพี่รอไอ้ล่ะมันเปี่ยวขึ้นพี่รอแล้วพี่รอบางทีมันเอาอายุติเลยสิทธิ์เว้ยเปลี่ยนจิตไอ้โหลมาอายุมาชื่ออ่ะเป็ดจ้ะอ๋อအဲ့ဒီအာယုန်နဲ့စိတ်နဲ့တွဲလိုက်ဖြစ်ပြီးတွဲလိုက်ပြောက်သွားပါ။ဟုတ်။ပြီးတော့ဒီအာယုန်ကိုတိတဲ့စိတ်အာယုန်ကဘာအာယုန်ပေါ်ပေါ်တဲ့အာယုန်။အော်ပေါ်တဲ့အာယုန်ကရုပ်လားအတွေးလား။ပြီးတော့ဘုမရုပ်ရက်စီနာကောင်းနဲ့ဘတ်တဲ့ရုပ်တွေပေါ့။အော်အော်။အဲ့ဘာပြက်ဘူး။ပြက်။မပြက်ဘူး။ပြက်။တွဲလိုက်တွေ့တော့တွေ့တယ်။တွဲတယ်။အာယုန်နဲ့တိစိတ်တော့တွေ့တယ်မပြက်ဘူး။တိစိတ်ကိုယူလိုက်တော့မပြက်ဘူး။ဒါမှအဲ့ဒီသူတိတဲ့စိတ်ကိုကြည့်လိုက်တော့မှာအဲ့ကောင်ကလွတ်လွတ်သွားတယ်အတွင်းစိတ်ကြတော့ဒီလိုအတွဲလိုက်ရင်ဖြစ်အတွဲရရဲ့တိရရဲ့တွင်းတိတိရဲ့ဝမ်းဆက်ကြီးဖြစ်တော့သူကြတော့အာယုံနဲ့အာယုံတိတဲ့စိတ်နဲ့မျက်စိမှာတွေ့ရပုံနဲ့မဟုတ်တပေါင်းလေးဖြစ်ဟုတ်တယ်အမအတွဲလိုက်ပဲတွေ့ရမှာအတွဲလိုက်ပုံကောင်းကိုကတဘာဝလာတစ်ခုမတွေ့တာ
တမခင်ညာတော့အတူပြစ်တယ်ပြီးရင်ပျောက်သွားတယ်အတူပဲစိတ်တစ်ခုပဲပြီးတော့ကြံစီတွေးတော့စိတ်တစ်ခုပဲအပေါင်းပေါင်းဩကြံတဲ့ action တွေကတော့ဘုံလုံးကပြီးတော့အတွဲလိုက်ပြီးပျောက်ချင်ပျောက်မပျောက်ချင်နေပဲတိနေတယ်တိနေတယ်တိနေတဲ့ဘက်ကပဲသွားနော်တောင်းပြန်အဲ့ဒီအာယုံပျောက်အောင်လုပ်နေရတော့မဟုတ်ဘူးအဲ့ပျောက်တာသူ့တဘာဝအတိုင်းပျောက်တာမကောင်းဘူး။ကောလာတိနေတာကိုမိတယ်ဆိုရင်တိနေတာကိုပဲကန်ထားလိုက်ရောသူ့ပဲပူကြည့်နေမယ်နော်။အဲ့တော့အာယုံကအမျိုးမျိုးပျောက်နေလိမ့်မယ်။ဒီစိတ်ကလည်းတတိုက်တိပြီးတော့တူတူသွားလိမ့်မယ်နော်။အဲ့ဒီအာယုံကိုတိတဲ့စိတ်ကိုကြည့်လိုက်တော့မှဒီစိတ်ကအက်ရှင်ပေါ့လေ။ပြီးတော့အဲ့ဒါသဘောပေါက်။စိတ်ရမူရာဖုံးဖုံးဖန်းခိုင်းနေတဲ့သဘောပေါက်။ဟုတ်ကဲ့။စိတ်ရမူရာကိုလိုက်ပြီးတော့ကြည့်နေရတယ်ไอ้ไส้มูยาอ่ะอလုံးลุบไหนได้สิ่งพออายุเนี่ยละลุบอ่ะมาไส้ลุบอ่ะเนี่ยสิตะมาดิดีลุบไม่ลุบอีกว่าโหลุบลุบတော့ตะมาคิดนี่ละอလုံးลุบตัวอะตุจีจาเพียงพี่รออายุงาอายุนอายุนี่รับก็ไม่ผิดหรอกอายุเนี่ยปွားมะล่ะတော့ไอ้อ่ะลุบอ่ะปွားลุบไม่ได้หรอปွားลุบไม่ได้ไอ้ไอ้ไต่ตุ้ยอ่ะตินี่ดาวเปียติขันซ้าลุบไม่ได้ตะมาดิคิดนี่ดาเนี่ยขันซ้าอีคิดนี่ดาปွားล่ะไม่ผิดหรอกဖီလီမတ်မလိုက်တော့ပဲနဲ့ဟုတ်တယ်စိတ်ဘက်ကိုတိနေတိတဲ့စိတ်ဘက်သွားတယ်တမပါဗျာအဲ့တိုင်းရတ်တခါလာဟုတ်တယ်တိနေတော့ပြန်တိရင်သွားတိတဲ့ဆက်လုပ်ပဲဆက်လုပ်တမပါဗျာဟိုလူကိုအားကောင်းလာအဲ့လိုလုပ်ရင်းနဲ့ပြီးတော့အခုဒီစိတ်ကလှည့်စားတာကိုပြီးတော့သဘောပေါက်လာစိတ်ကလှည့်စားမှန်းသိလာစိတ်ကိုစိတ်ပြောလို့မရမယုံနဲ့သူ့တိပါသူ့ကိုလှည့်စားမှန်းသိသွားတာသူ့ကိုအောက်မထင်ရင်တော့ပေါ့အဲ့လိုဝါးလာလေးတော့เนี่ยตัวนั้นดูลายเนี่ยแล้วก็เนี่ยพี่รอสึกอ่ะเอเจนต์อ่ะอืมโอเคเดี๋ยว3เยสีดาเอเจนต์พี่รอตะမျိုးขันษาอ่ะไลบัวตะคู่ยောက်ตะคู่ผิดว่ะเออเสร็จเนี่ยอ่ะชูซาเออเอ้าหมาล้างดิบ่มมาเนี่ยครับเนี่ยมาเนี่ยไอ้เสร็จเนี่ยอ่ะชูซาตีดล่ะไม่ตีดล่ะตีดล่ะไม่ตีดล่ะถ้าดาวไก่ข้างละยะครับเนี่ยนายลักษณะวะเนาะผมนายแอคชั่นโจจี้อ่ะเนาะสึกมูยาสึกเยฟังก์ชันจี้ตะมาไอ้ไอ้เช่นยัดตาออกจี้ดาแล้วนะครับครับครับอะไรนี่จี้อ่ะแล้วไอ้ลุบไอ้ลุบๆเราจี้နိုင်ရင်တော့အကောင်းဆုံးပဲဒါအဲ့ဒါတွေတော့မြင်တယ်ครับဗျာမရနေသူ့မမြင်နိုင်နေလို့ပါရုပ်နဲ့စနေရครับဗျာအဲ့ဒီတော့ไอ้စိတ်ရဲ့အခြင်းမူရာကြည့်ရတာဟိုအာတန်อืมဟုတ်စိတ်မူရာလို့ထားခဲ့တမပါဗျာတမပါဗျာဒါသူ့မိတိုင်းရင်အာယုံအာယုံရုပ်တရားပါပြီးသားပဲครับတွေ့ရပဲဟုတ်ပြီအဲ့တော့စိတ်တခုခုကိုကင်လိုက်ပြီးကျန်တဲ့နံခန္ဓာ၄ပါးလုံးထွက်လာလိမ့်မယ်။တမပါဗျာ။တဖြည်းဖြည်းပုံမြင်လာလိမ့်မယ်။အစမှာမကြွချင်းလေးလို့တခုချင်းတခုချင်းကြည့်ရတယ်နော်။တမပါဗျာ။နောက်ကျရင်အများကြီးမြင်လာလိမ့်မယ်။ကျန်စီတွေးတော့စိတ်ကြံပြီးတော့လုံးပြီ။လုံးပြီလေ။ရတော့စိတ်စိတ်ချင်းဆိုတော့တမပါဗျာ။စိတ်စိတ်ချင်းပဲ။ဒါပေမဲ့တိကျရတယ်တိတာတော့နှစ်ခုတော့ကွဲပါလေ။တမပါဗျာ။တိစေတော့အတိခံတာဟုတ်။တမပါဗျာ။တိနေတာတတ်တတ်ပဲတိနေတာတိနေတာဘဝအတိခံတာအတိခံတာဒါတော့ကွဲတယ်စိတ်ဖြစ်တယ်ရုပ်ဖြစ်တယ်နော်ကွာအဲစိတ်ကိုကြည့်လို့ရှိရင်ခုနကခံစားလာလို့တွေးတာလို့ကြတော့စိတ်ထဲမှာဖြစ်နေတာပေါ့နော်ဒါမှမဟုတ်ကြောင်းနေနေရပါအခုမှစဆက်လို့အဲ့လိုပဲမမလို့တောက်လျှောက်လို့ပြီးတော့အရင်ကဟိုစိတ်ရှိတဲ့ဘောနစိတ်ရှိလာတော့အရင်တော့ဝိညာဉ်တော့ခံရတယ်ခင်ဗျဝိညာဉ်ခံတာကဝိညာဉ်တဘာဝတော့အလုံးကြီးဖြစ်ပြီးတော့မိကမိစားနဲ့ထိုးသူမဖြစ်နေဘူးတော့ဘယ်လိုမှမပြီးတော့ပြန်ပြီးတော့ဒီကနေ့ညချန်သုံးနေတော့အားလုံးကစုမှတ်တဲ့ဘယ်လိုလဲစီလိုစင်ကြီးလဲအဲ့ဒီကိုဆိုင်ခဲရဲ့ဘယ်လိုလဲအမုံမွားတော့ဖြစ်ပြီးတော့ဘူးဖြစ်သွားတယ်ဟုတ်ဥပ္ပေကဥပ္ပေကဖြစ်နေအဲ့တော့သုံးလိုက်တက်လိုက်ပို့တော့ပါဗျာကွဲသွားလိုက်ပါဗျာအဲ့ဒါပြီးတော့ပြောရှိတော့ဒါလူချားတဲ့ဘောဟိုဥပ္ပေတဘောဤတဲ့ဘောတို့ရှာတဲ့ဘောဆိုလို့ပြီးတော့နှလုံးသွင်းမှာပြောတာ။ဤတော့လည်းစစ်ကြည့်စားပါ။ဟုတ်ပြီ။အနောက်အနောက်ဟေ့မင်းတို့ဒီနေ့ရှုမှတ်တဲ့စိတ်နဲ့ဟုတ်လား။အေးရှုမှတ်တဲ့စိတ်နဲ့မှတ်ပါဘာစိတ်မှတ်။နောက်ရအာယံကြီးများရပြင်ချက်ဘူးတော့ပြင်မဲ့တော့။နာဒီရတော့လည်းစိတ်ကိုပြင်ချက်။နာဒီရတခုပဲကြည့်လား။ပေါ်လာတဲ့ဝိညာဉ်တွေတင်မှာတချိန်နဲ့ဘယ်နှခုတော့တည်ပြိထားမိလားထားမိတယ်ဆုံးလာရဲ့ကြားတာတွေရောမြင်တာတွေရော
No, yo vamos, a ver yo. Nada de nada, ya te doy poco. Pero te ha hecho leer en el poco, va a tener ese nada. Te ha, me pio a uno, está en la vez de ahora. Pio, me lanzó, me lanzó para la vez. Esa es la mucha, ¿no? De esa está mucha, ¿no? สัตว์ละสัตว์ละเตะตีละกว่าเดี๋ยวสัตว์หมดชิ้นนี้จะเจอหรือเปล่าจะเจอหรือเปล่าครับตีได้ชิ้นยาละรู้ได้ชิ้นยานี่ยาบ่สาเหตุครับบาดนี้ตีทําเนี่ยที่ปุ้มหมู่แล้วนะตีละตะคู่แล้วมาละบาดนี้ตีอีซ้อนเนี่ยเล่นเนี่ยตีอ่ะอ่ะพี่ก็ ว่าอะไรบ้างเออเนาะคงจะจําเนี่ยไม่ถี่หรอกไม่ถี่ครับที่ได้อ๋อจําโจโจกูเนี่ยกูอนอกนอกนี้เนี่ยไม่ถี่ไม่ถี่หรอกอ๋อซ้าเลยสิใส่นี่นะเพราะเรามีนอกมีรู้ล่ะซ้าเลยสิมันนอกมีเตี้ยมามีมันด้วย No, eh, tira de cuba, tira. No, no, ya, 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 เนี่ยว่าส่วนสาวว่าตรีเมียบอกเนี่ยอืมเอาอารมณ์ตรีเสียไปเนี่ยสาเรียมาเลยสาเรียกมาเนี่ยเสียไว้ที่เอาไว้ตรงนี้สาเรียอะไรอะไรไม่ได้ยุ่งเสียไปเอาเนี่ยตีเอาไอ้กูมาโลกะโลดะมีอยู่สาเรียมาสาเรียตัวเราสาเรียอะไรอยู่วะอะไรตรงนั้นไอ้ตรีก็อยู่ไอ้กูมา ไอ้ยาอะไรกูมาขันซ้อมมือสิเวเนี่ยตรีเนี่ยชอบอะไรกูปีอะไรเนี่ยกำมาซาลวาสุเนี่ยเดี๋ยวปีอ่ะวันนี้ที่ทำอะไรกูอ่ะกูเดี๋ยวเสียเราเพื่อนกันตรีอยู่กับเราไหนจะไหนเพื่อนที่เวรอยู่ตรีเนี่ยอยู่ซาเสียสูงเลยทำมาซาชุดแบบนี้สุดเลยขันเราไปอ่ะแม่เป็นยี่นี่แหละเดี๋ยวตีไปอ่ะอะไรเอาเดี๋ยวว่ามาสิเดี๋ยวมายี่นี่ดาขันซ้อมละ ยังมีไปเนี่ยไอ้ผมมาเนี่ยการสร้างมุสลิมตีอยู่ตีไปนะแต่ถ้ามาเราบริณารีเนี่ยมีเนี่ยมาเนี่ยกูสิมาบริณารีกูมาการสร้างเราไปเนี่ยตีเนี่ยตีเนี่ยเดียวตีเดียวบริณารีโยบ้านเราเดียวเดียวเดียวอะไรก็นั่นแหละสร้างตั้งแต่ยุคปั้นเลยอะไรตีเรื่องอะไร เดี๋ยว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 เดี
ဟုတ်ကဲ့ညာရောပေါ်တတိယရရတယ်။အေးပေါ့။အဲ့တော့ဒါပေမဲ့ကျွေးမစင်းလာနေတာဒီဆရာတော်ပြောလို့ဟိုပဲသွားလာလာဆားလာအရင်နဲ့တတိတတိဆိုဟိုအပြင်မှာပြောတာနော်စတန်ပေါ့။ပြင်ရောက်လို့ရှင်ခံမှုအခြေအနေရှိရဲ့ရှင်အဲ့ဒီခါခါလာလို့ရှင်ဟိုစကန်မှာလိုလဲသူခံနေတဲ့အခြေအနေကွာသူ့ဉာဏ်ဆက်လို့ရှင်တတိတကယ်ဆက်ဆက်နိုင်တယ်လို့ထားနိုင်တယ်ဆိုရင်ထားဖြစ်တယ်ဆိုရင်တက်တယ်နော်တတိတရားတက်လေဆိုတော့ဗါလေတတိတွေပူကောင်းလာတော့ကတမာတိတွေပူဖြစ်လာတော့ကအတိညာတွေတိုးလာတယ်အဲတရားတက်တာပဲအဲ့နဲ့တိုင်းပေါ့နောက်ကြီးလေးဓာတ်ပါပါလာတယ်နဲလာတယ်ရော့လာတယ်ဆိုတာတက်တာပဲနော်ဟုတ်ကဲ့ဆရာတော်ကဘယ်မှာတရားထိုင်နေရှင်လဲဟိုညာညာတော့ပြင်အခြားနေရာမှာလည်းဒီထိုင်နေရှင်ဟိုဆရာတော်လေးနဲ့တောင်းကြည့်လို့စကားပြောတာလို့မေးချင်တာလေးကိုအဲ့လိုမျိုးတွေးတာညာလားကောင်းတာမကောင်းဘူးအဲတို့တတိထာ
ပြီးတော့ထားတယ်တတိထားလိုက်ရင်ဘာဖြစ်လာမလဲဆိုတော့လိုလားမလိုလားတို့တော့သိလာတယ်နော်တတိကောင်းကောင်းထားရင်တတိကစိတ်ဝင်စားရင်တွေးတာကိုတတိစိတ်ဝင်စားရင်သိနေလို့ရှိရင်ဉာဏ်နဲ့သိနေမှာနော်ဒီတို့ကလိုလားမလိုလားအခုလိုလားနောက်မှနောက်ကြမှာပြောရမှာအခုပြောမှာလောက်လိုလဲတော့တန်စင်ကတော့ထိန်သွားလိမ့်မယ်ဒီကနေ့ကတော့ဘာမှကိုယ်မလာတာ။တရားနဲ့ကမှသက်ဆိုင်ဘူးသင်စားခဲ့တယ်။သင်စားခဲ့တယ်။အဲမတိုက်ဆိုင်နေဟာတော့ဆက်မတွေးနဲ့ပေါ့။သက်ဆိုင်တက်ဆိုင်နေဟာလည်းတွေးတင့်တော့လည်းတွေးရတယ်။နော်အဲတွေးတင့်မတင့်ဘလူကပြောဘလူကလာပြောမလဲဆိုတော့ဘလူမှလာပြောမှာမဟုတ်ဘူး။တတိရှိညာလာနေပြီ။ဟုတ်လား။အဲ့ဒါပဲအတွေးတစ်ခုတတိထားရင်ဒီအတွေးကကောင်းလားဆိုးလားမလားမလားတင့်တော့လားမတင့်တော့လားဆိုတော့ကိုယ့်ကိုပဲဆုံးကြ။ဟုတ်လားသူများပြောရမှာဘလူကလာအဲ့ချိန်မှာဘလူကလာပြီးပြောပေးမလဲကိုတတိယကိုကကိုညာကိုကဆုံးပြရမှာဟုတ်လားအရင်ကြည့်တာတတိရှိညာလာလိမ့်မယ်ဒါပေမဲ့ကိုလာလာမင်းတို့လာမင်းညာအဲအဲ့အဲ့အကျဲလေးလို့မကျွမ်းနေလေးလို့ထိုင်တော့မှတော့တတိပိုကောင်းတယ်အဲ့တော့လာလာပမတ်လွတ်တယ်ဆိုတော့ဘယ်မှာခက်ကျဲကျဲပေါ့အလေးချင်းများလာရင်တော့စိတ်လာလိမ့်တတိဆက်လာပြီဆိုအရှင်ရလာပြီဆိုတော့သူကပို့ပြီးတော့စိတ်စိတ်နဲ့တိလာငြိမ်လာလိမ့်မယ်အထက်ပိုကတ်လာလိမ့်မယ်เนาะတွားတိုင်းတွားတိုင်းကလုတ်ပါဟုတ်လားတွားတိုင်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 းကလုတ်နေတပြေးပြေးဒီကပြန်သွားလဲအိမ်ရောက်လဲလုတ်တွားတိုင်းတတိထားအဲ့လိုကြာရင်တော့အလိုလိုအရှင်ရလာလိမ့်မယ်ကတ်လာလိမ့်မယ်ဘယ်မှာအခုဆရာတော်စမ်းမှာဟိုဘယ်လိုအဖြစ်ပြတော့တော့ဘယ်လိုလဲအရင်ကဟိုဆရာတော်လုတ်ပြတရားနာတယ်ဆရာတော်မင်းမင်းနဲ့မှသူလိုက်မှန်းလိုက်ညွတ်နေတာပဲရှိတယ်။ဘာလဲမလဲပဲ။နားလဲမလဲ။ဘိတ်ပဲမတိလိုက်။အတိတ်ပဲမတိအားထုတ်လို့ဘယ်လိုရမှာလဲ။ဘာအခုဆရာတော်အဲ့ဒီအလုပ်ကြီးတရားနာလိုက်တော့အတိတ်ပဲတော့ပွဲသွားတယ်။နားလည်းသွားမင်းနဲ့မြန်မာတီယိုရီတကူကလေကိုကနားတောင်တဲ့အချိန်မှာတဘောပေါက်မှာ practical လုပ်လို့ရတယ်။ကြားပြီးတော့နားမလဲတော့လှုပ်လဲတိတ်ကျိုးမရှိဘူး။နော်အဲ့ကြောင့်ရှင်းပြနေတာ။ဘာလဲ?ဘာလဲ?နားလည်အောင်ပြီး။ theory ကနားလည်အောင်တော့ဒီမေးရမြန်ရတယ်။နားလည်ပြီးဆိုမှတကအလုပ်လက်တွေ့ထဲမှာလေ့လာရတယ်။တုံးချ။ဘုရားသဘောပေါက်ပါလား။ဟုတ်။ထိုင်လို့မရလဲမထိုင်နဲ့ပေါ့။ထိုင်ချင်းမရှိ။ထိုင်လို့ရတယ်။ထိုင်လို့ရတယ်။ရှင်းနာနေပါဘူး။ဟုတ်ထိုင်ချင်းမရှိတဲ့ကအပြင်ရောက်နေပြီ။အပြင်မရှိဘူး။မရှိတဲ့ရတယ်ပြဿနာမရှိဘူး။ထိုင်တယ်နဲ့ဘာမှမဆိုင်ဘူး။တတိရှိတယ်နဲ့ဆိုင်တယ်။ဟုတ်တတိရှိအောင်လာနေနေအခုစကားပြောတာအစားတတိရှိအောင်နေနေအဲ့မှာတရားအသိတွေအများကြီးသူ့ရနေတယ်ဟုတ်နော်တော့ပြေသူ့ပြေအောင်ပြောရှင်းပြတဲ့ဒီတော့ဒီသင်္ခါရရဲ့အချိန်ပေါ့အဲ့ဒါရရလူတွေကအဲ့မှာဘယ်လိုလဲပြောရတော့ပြီးတော့ခင်ဗျားမတော်ကြည့်ပြီးဟာသူစားတာအများတယ်ဆိုပြီးတော့အဲ့လိုညနာရှုံးပါအဲဆိုတော့အဲရန်ပြောင်းအိန္ဒိယလူတွေဆိုတော့ဆရာတို့ကနောင်ရဲ့ဆိုဟာတော်တော်လေးလူမျိုးခွဲခြားတာပဲကိုနိုင်ငံအိန္ဒိယကလည်းလာပြီးလူမျိုးခွဲခြားနေတယ်ဟုတ်ဖြစ်ပေါ့ဖြစ်ဖြစ်စိတ်ကဖြစ်တယ်ကွာအဲဘာလို့မလဲဒီနေ့ကပြီးတော့ဒေါ်လာတော့ဒေါ်လာလည်းတော်တော်လေးထွက်သွားတယ်အဲဒီမှာတွေ့ရအများကြီးဝင်လာတယ်ဆရာပြောတဲ့တိနေလားတိနေပါလားတိနေရလားငါမပြောဘူးအဲ့ဒါနေပြီးတော့ဟောအဲ့ဒါငါတွေ့လဲရှိတာပဲတို့လည်းဖြစ်ချင်မှဖြစ်မှာလေအဲ့ဒါတော့လည်းတော်တော်လေးတော့တော်နေတာဘုရားကယ်လိုက်ဘုရားမကယ်လိုက်တော့တော့ပေါ့အောင်မှာအဲ့ဒီနေ့တော့လာထွက်လာတဲ့ချိန်အဲ့ဒါအဲ့ဒီရှင်နေတတိထားကြည့်ပါရှင်နေတခုဖြစ်လိုက်ကိုကိုကကိုပွားနေဟုတ်လားမဟုတ်လားလည်းမသိဘူးနော်ကိုစိတ်နဲ့ကိုပွားလို့ပွားမိမှမသိရင်အဲဘလောက်ကြာကြာသွားမှာလဲစဉ်းစားကြည့်။ဟိုကတိနေတဲ့အတွက်ခုနကဆင်းရှင်းတက်တာအောင်စဉ်းစားတတ်လား။ဟုတ်လား။နော်။စိတ်တွေကလုံးလုံးပုံကြည့်ဆိုဒါကိုပြောတာ။စိတ်တွေကဘလို့လုတ်တတ်တယ်ဘလို့တွေးတတ်တယ်လဲ။ဒါလည်းကြည့်တစ်ဖက်များလာလို့ရှိရင်ဒီစိတ်ကိုတက်တာအောင်နေတတ်လာလို့မဟုတ်ဒီကောင်ဒုက္ခပြီးတော့။အဲ့ချိန်မှာဆိုကိုတို့ကစားရတဲ့ဘက်ကိုစိတ်မရအောင်ရလာတယ်မသိရော။ဒါကဘက်ကိုရအောင်။ဒေါ်လာနဲ့စားနေတယ်အဲ့ဒေါ်လာကြည့်ပြီးစားတော့ပြီးတော့ကိုတတိယတခုတတိယမိတာအဲ့ကိုစိတ်ကတခုကိုအိုင်ဖူးဖန်စခုလောက်လိုက်ချားလာရပြီးတော့တည်ရတယ်နဲ့အဲ့မတည်ကြဘူး
ဆရာတော်ပြောရင်ဟိုမြင်လာနဲ့ကြည့်တာကြည့်တာဖိုကတ်ဆုံးတာအာမြင်လာဖိုကတ်ဆုံးတာအဲ့နှစ်ခုပဲအတူတူပဲအဲ့နှစ်ခုပဲဆိုတာဟုတ်ကဲ့နော်ကဲဒီမှာပြောအပ်တယ်လေပြီးတော့ရိုးစုတွေ့ဟမ်ရိုးစုတွေ့အော်ရိုးစုတွေ့တွေ့မကြည့်နဲ့တော့နော်မကြည့်ဘာပြန်ကြည့်မလဲပြီးတော့စားတာလည်းမှတ်တယ်ပြောနေတာဟုတ်ဘူးအရိုးစုပဲချိန်တွေ့တာမှန်နေတော့မကြည့်ခိုင်နေတော့တွေ့ရအရိုးစုပေါ်လာရင်သူ့ကိုမကြည့်တော့ဒါပုံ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 ကြီးပေါ်လာတာပဲနော်တကယ်လည်းမဟုတ်ဘူးနော်အဲ့တော့မကြည့်ပဲနဲ့ခန္ဓာကိုယ်မှာဖြစ်တာပြန်ကြည့်ပြီလားဒါတော့မကြည့်နဲ့တော့ဟုတ်လားဒါပြင်းရလို့ခေါ်တယ်စိတ်ကပေါ်ထားနေတာနော်ခုမစဲရှိတာတော့ဟုတ်တယ်စဲရှိလို့ပေါ်လာတာပဲအဲ့ဒါတော့တော့သိမကြည့်နဲ့ခန္ဓာကိုယ်ကခုနထိတာတွေပူတာတွေအေးတာတွေမာတာတွေပြော့တယ်တော့ပူကြည့်နော်လှုပ်တာတွေပေါ့နောက်တိနေတာတွေပေါ့နော်စားတော့ရေမှတ်နေတယ်ကြားတာမှတ်တာလည်းငဲပါဘူးငဲတာလေးတွေညချာဆက်ဆုပ်လာပါမနေပါဘူးခဏနေပါဦးမလုပ်ပါနဲ့ဦးကတရားနည်းရဲ့အစီအစဉ်ရဲ့ဆက်ဆုပ်တာတွေရောယုံနာရောသူကြိုက်ဘူးဟိုအဲ့ဒါကတွင်းတွင်းနဲ့တကယ်ဖြစ်လာတတ်တယ်စိတ်ဓာတ်တွေကကြာလာတတ်တယ်သိမစင်းစားနဲ့နော်ကြာပါလေဗျာဟမ်စိတ်ဓာတ်ကြာလာအေးအဲ့ဒီစင်းစားစိတ်ဓာတ်ကြာလာစိတ်ဓာတ်ကြာလာတော့တာဟဲ့တရားမဟုတ်ဘူးနော်အဲ့ဒါသိမစင်းစားနဲ့တိအောင်မလို့တိအောင်မလို့အာယုန်နဲ့တိဖို့ပဲကြိုးစားနော်အဲ့မာနေတယ်နော်ဒါသိမစင်းစားနဲ့မြဲတာမမြဲတာလည်းခဏနေကိုယ်လည်းတေချာမသိသေးဘူးဟုတ်လားအဲ့တော့ကိုကတတိထားဖို့ပဲကြိုးစားအောင်ဟုတ်လားတတိဆက်ဆက်အောင်လည်းရင်ကြိုးစားခုနကသိမစင်းစားနဲ့ကိုကကြာဦးနာဝလေးကိုတရားအများနာထားတယ်မဟုတ်လားနာလည်းနာတရားတွေကျင့်ပါလေအေးပါကြီးတရားနာတာတွေကိုတော်တော်ပြန်စင်းစားမိနေတာသိမစင်းစားနဲ့ဟုတ်လားဒါလိုရတဲ့နေရာကျမှသူကနှလုံးလေးတွင်းပြီးတော့သူအွဲပြီးသွားမှာအခုနှလုံးတွင်းရမှာဖြစ်နေတဲ့တဘာဝပုံကတ္တဝမဟုတ်ဒီတခုပဲတွေ့ဟုတ်ပြီနော်ဘာပဲဖြစ်ဖြစ်ပုံကတ္တဝမဟုတ်တဘာဝတရားတဘောတရားအဲ့နှလုံးသွင်းပြီးတော့ကြည့်နေရမယ်နော်ဟိုတရားထုတ်တာစိတ်ချမ်းသာတာစိတ်ဆင်းရဲတာတရားလုံးကစိတ်ချမ်းသာတယ်ဗျာဟုတ်စိတ်ကြကြလို့ယောဂီမှမပြောတော့ဘူးမာယောဂီမှမပြောပျော်ခိုင်းတာမဟုတ်ပါဘူးမပြောရင်ဘာဖြစ်လဲစိတ်ဆင်းရဲနေရမှာမပြောရင်ဘယ်လိုနေမစဉ်းကျင်နေရမှာစဉ်းကျင်တာလည်းမဟုတ်ဘူးเนาะပျော်တာလည်းမဟုတ်ဘူးစဉ်းကျင်တာလည်းမဟုတ်အဲ့မှမှန်နေသိလားလုံးရစီလုံးနေပေါ့ဟုတ်ပြီเนาะပြီးတော့ပြစ်တွေကိုတိုးမိမှာပဲစိုးရင်စိတ်တွေပြင်းအဲ့ဒါတော့အဲ့လည်းကိတ္တာပဲအဲ့အပြစ်တွေမားမှာစိုးရင်လည်းစင်ဘာလို့ရမလဲတတိမြန်မြန်ထားပေါ့တတိရှိရင်တော့ညာရှိမှာပေါ့တတိရှိရင်ညာအသိထိန်းနှားပေးမှာပေါ့ဟုတ်လားစိုးရင်နေလားအပူပဲမားလည်းမမားလည်းဘာလို့စိုးရင်နေရဟုတ်လားမမမမလေးပဲသူ့ရင်သာအဖိုးကြီးပေါ့မမဆိုးလဲဆိုရင်တတိမြတ်မြတ်ထားတယ်လို့တည်းကင်ညာပြောလို့များဆိုလို့များမှာတတိထားနေရင်အမနဲ့တော့တုံးတယ်ပဲဟုတ်ပြီနော်အော်တတိလာဆက်ဆက်အောင်လာလုပ်ပါလိမ့်နော်အဖြစ်လာတဲ့အတွေ့အကြုံတွေပြောပြအဲ့လိုကသင်ပြလို့ရမှာကိုယ့်ကိုထင်တိုင်းရှောက်လို့နေရရှောက်ကုန်တတ်တယ်ပြောရမှာလည်းမဟုတ်ဘူးပြင်းရမှာလည်းမဟုတ်ဘူးပုံမှန်ပဲရှိရမှာလှုပ်ရှားရှိတာလှုပ်နေချမ်းချမ်းသာသာအေးအေးချမ်းချမ်းအေးအေးချမ်းချမ်းပျော်ခိုင်းတာမဟုတ်စိတ်တော်ရင်ငြိမ်းချမ်းရမှာနော်စိတ်မငြိမ်းချမ်းရင်တကူမဟုတ်တော့တရားလာလှုပ်ပြီးစိတ်မငြိမ်းချမ်းရင်ပြဿနာပဲတကူကူမှားနေပြီစိတ်ရငြိမ်းချမ်းရမယ်ငြိမ်သက်ရမယ်ပြင်းငြိမ်းရမယ်ဟုတ်ပြီနော်ကြည့်ရတယ်နည်းစိတ်ညစ်နေတဲ့ပုံဟုတ်လားမဟုတ်လားအဲ့ဒါစဉ်းစားတာများလို့ဟိုမကောင်းမကောင်းပဲစဉ်းစားတာများရင်အနားလေဒီတာမဟုတ်ဘူးကိုကစဉ်းစားတာထည့်ပြီးစဉ်းစားနေတော့တဲ့တဲ့မတွေးဘဲကိုကထည့်ထည့်ပြီးတွေးရတယ်ပြောအဲ့လိုဖြစ်ဟုတ်ပြီနော်အဲ့တော့စိတ်ဓာတ်ကျလာရောစိတ်ဓာတ်ကျလာရင်အစစ်စင်းရဲ့အဲတရားထုတ်တာမားနေတယ်နော်ဒီလားတတိလားကောင်းကောင်းသားသိသိမစဉ်းစားနဲ့တော့တတိဆက်ဆက်လာရင်တော့သူစိတ်ကတည်ငြိမ်လာမယ်အေးချမ်းလာမယ်ဒါတော့သွားမှာနားလေမလားအဲ့နာနာတော့ငါတို့ပြောတော့မင်းနာတော့ဒါမှဘူးဘူးသာရတာပဲ။ဘုရားပြန်ကွက်ကိုရှောက်လို့လို့မရဘူး။ကဲဒီနေ့တို့ရုံပြောပြပါ။မင်းကြီးကမင်းရွတွေ့ရငါ့ရယ်။နိုင်ဆုံးမှာပြန်တော့မယ်။ဒီတော့နောက်ဆုံးသင်ခံတဲ့အချိန်မှာခဏခေါင်းပို့ပြီးတော့ပို့တွေ့တာ
အဲပိုတိလာတယ်ဟုတ်ပြီကျားလာတာပိုကြာပိုကြေးလာဟုတ်ပြီဟုတ်ပြီကတ်လာပြီသတိကတ်လာတော့မောင်မောင်မောင်ကလည်းသမီးကနောက်တော့ဝိညာဉ်ကတော့ဝိညာဉ်ကိုဘာလို့ဆီအောင်ကျင်လာပဲလို့ကြီးလိုက်တယ်ဆိုရင်အဲ့ကြီးလိုက်တဲ့စိတ်ပေါ့အဲ့ကျင်လာပေါ့အဲ့တော့မရှိဘူးဖြစ်အဲ့ဒါလည်းအော်မရှိတော့ဘူးဘွက်ကိုပြန်ပြောမင်းအဲ့မှန်ပါရတယ်ပြစမ်းမရှိဖြစ်နေတာစိတ်ကတခါအဲ့လိုစကားပြောတတ်တယ်အိမ်ပဲဖော်ပေါ်နေတာအဲ့ကပြန်တိပစ်လိုက်ရောတော့ပြီရတယ်အဖြစ်လိုက်နေစိတ်ကတခါပြောတတ်တယ်အဖြစ်လာပြီပျောက်သွားပြီအတိမတ်ပြိမိတာနော်အဲ့လိုဆိုပြောမိမယ်ပြောမိရကိစ္စမရှိအဲ့ပြောတာတော့တိရမယ်ဟုတ်လားနော်ဟုတ်ကဲ့အမြင်လုံးနော်ထိုင်မှမဟုတ်နော်လိုင်းရှာနော်ဟုတ်လားလမ်းကတော့ပါတယ်ဒါမျိုးစောင်းရလို့ရေခွက်ကိုက်တာတော့ဒီလိုပါတော့အဲ့အဲ့ပြောတာအဲ့အပြောတာအဲ့ဒီရေးကြည့်တယ်အဲ့အထွေထွေဘိုင်းမှာပုံကျူးဆိုင်ပါထိုင်တော့တိတ်ပြောစရာမလိုတော့သူကဆိတ်နေဘူးအဲ့အထွေထွေဘိုင်းမှာကျဲတယ်လွတ်တယ်အဲ့တော့စဉ်းစားပါဘာတိနေလဲအခန်းထဲပြန်လမ်းပြန်မလမ်းလျှောက်နေလဲကျွန်တော်မကွက်ကိုပြန်ပြန်ရမိုင်းပေးဘာတိနေလဲစိတ်ကဘာတိနေလဲအဲ့လိုတွေးလိုက်ရင်စိတ်ကတိတ်တယ်နော်အဲ့တော့တည်နေတယ်တခါလေးထပ်မေးတေချာလာအဲ့အမတေချာတယ်ဟိုသူကတည်ုံလေးတည်မြောက်နောက်အားမရှိလို့ရှိရင်သူကတောက်တော့ခဏလေးနဲ့တေချာလာတည်နေတေချာလာတေချာလာဆိုတာတစ်ခုလူစနေတည်တော့ပြောတာနော်ရမနော်အခန်းထဲရောက်ရင်ဒါလေးပို့လို့မနေ့အရာထားလိုက်နေဒီလိုပဲတည်ပြီလားဘာတည်လဲနိုးရနဲ့ဘာတည်လဲသွားတတ်နေလို့ဘာလေးတည်နေလဲအဲ့လိုမချမချကိုယ့်ကိုပြန်ရမိုင်းပေးဒါဆိုအားလည်းမဆိုင်ရဘူးတတိယလည်းရှိတယ်ရမနော်ကြည့်ဒီမဲ့တရားတော့မနေ့ကဘောနာပြန်လို့ဆက်ချောက်လို့ရအောင်ဟုတ်နားလေလားအလုပ်ပြီးနားထောင်ရအောင်နားလေပါတရားဟုတ်ပြီတော့တတိနဲ့တော့အမြင်နေတယ်တတိနဲ့မြင်လို့အားကြီးလို့လားတမင်းစားတာအကျော်တက်တယ်ဗျာထားလာမြားစကြောတက်မှာပေါ့ထားတတိထားလာသိမြားရင်စကြောတက်တယ်နော်အဲဆိုင်တာမြားရင်စကြောတက်တယ်တော့တရားတရားတမိုင်းမှာဟိုဒီစောပတ်နေထားရင်ဘယ်တော့မှမလောက်ဘူးသူအာရုံဆိုင်တာဟိုအရင်အာရုံဆိုင်တော့သူတင်းကြောကိုသူအားဆိုင်ပြီးလို့တက်ဒီဟာတွေတင်းတယ်ဒါတွေတင်းတယ်ဒီနေရာတွေကျုပ်တယ်ဒီမျက်နှာကလေတရားထိုင်တဲ့ခါကျရင်ကိုယ့်မျက်နှာကိုယ်ပြန်ပြန်ကြည့်ပြော့နေလားမာနေလားလို့မာနေအဲအားရင်များနေပြီနော်နေလာရပြုံးပြုံးလေးပြွပြလေးဖြစ်နေတာဟာစိတ်နဲ့မှန်ကြည့်မမြင်ရအောင်စိတ်နဲ့မှန်ကြည့်အဆိုင်ဒီရီပူနေတယ်ကျေပါနော်ဒီထားမိတာပြဒီမှာတရားနိုင်လေးရှိရင်ခြေောက်ကျင်ပါလေးရှိတယ်အခုဒီဓမ္မယုံထဲမှာထိုင်တော့တပြီးတော့ဟိုဇက်ကြောနေတာတဲ့ပြဒီနေ့ကျင်းစားလိုက်တော့ဟိုအိမ်မှာပုံမှန်ပဲလောက်တာဟိုအခုကရိတ်တာလာတာလေအဲ့တော့ရိတ်တာလာတယ်ဆိုတော့သဘောတရားကသူကလှုပ်တော့မှာရိတ်တာလာရင်အာဆွလှုပ်တော့မှာဟောမမမလှုပ်အဲ့အားထဲတော့ရှော့လိုက်နော်ဟိုသကြောတက်လိုက်တို့ရတဲ့ပုံမတဲ့နဲ့အဲ့သကြောတက်လိုက်ရှော့လိုက်တော့အားဆိုင်ရမများနေတိလိုက်ရှော့လိုက်ဒီရတဲ့ပြောဘယ်မှာအဲ့တော့ဒီနိုင်ကတော့ဆောင်းကတော့ဆောင်းကတော့ပြန်ပြင်းနေပါခဲ့လေဆောင်းဆိုတော့ပြတ်သွားတယ်တမန်ကြီးကတော့မလိုဘူးတမန်ကြီးကတလိတ်သိရေမကြည့်ဘူးအချောင်းဆုံးဆုံးမသိဟုတ်အဲ့ပြဿနာမဟုတ်ဘူးပြဿနာလို့ယူလိုက်ရင်စိတ်ပြက်နေတယ်ဆိုးလဲဆိုးတော့တတိထားပြီးဆိုးလိုက်တိတိပြီးဆိုးလိုက်အုပ်အုပ်ပြီးဆိုးတော့ဆောက်ဆောက်မဆိုးနဲ့အုပ်ဆိုးပြီးတော့ဆက်လုပ်လိုက်ဟုတ်အဲ့သရွေးလူတော်ဘယ်လိုလုပ်ตะเดมอยู่ไล่ตะมานี่เปียออกล่ะอารมณ์ตะคู่ได้อยู่บ่มีไม่จริงนะบาอายุมันติ่นี่แต่ตะมานี่สินี่ตะมานี่ไม่สิแม้นอายุติ่โลไม่เอาติ่ล่ะตะมานี่ไม่สิอายุโกติ่โลบ่ไม่เอาติ่นี่เลยสรตะมานี่สิโลยาล่ะสาเปียนสาลูกขึ้นบ่ฮู้บ่อเมียนั้นสาเนี่ยล่ะสาตะคู่มีนอกตะคู่เว้ยดิเข้ามั้ยล่ะตะคู่มีมานอกตะคู่สาล่ะมั้ยล่ะအမြဲတမ်းဒီလိုပါပဲဒီတခုမရရင်ဟိုတခုယူပါယူလိုက်ပေါ့ဟုတ်လားဖြစ်နေတဲ့ဟောင်ယူရမှာလေကိုလိုချင်တဲ့ဟောင်ယူရမှာမဟုတ်ဘူးကိုကနှခေါင်းယူချင်တယ်ဥမာချောင်းသိုးတာပေါ်နေချောင်းသိုးတာပြီးလိုက်ပေါ့နှခေါင်းလွတ်လိုက်ပေါ့ဟုတ်လား
အဲ့တော့မဆိုးတော့ဘူးဆိုနှောက်ပြန်လာပေါ့အဲ့ပြန်စတယ်မဟုတ်ပါဘူးနော်တော်ပါလားအယူဆလေးရေးကြည့်တယ်အယူဆမှမှတရားထုတ်လို့မကောင်းစိတ်ပြက်တယ်နှလုံးသွင်းမှန်လို့ချင်းတရားထုတ်တာပြဿနာမရှိဘူးအာရုံကပြောင်းရင်ပြောင်းမယ်ညာရင်ညာမယ်ဒါပြဿနာမဟုတ်ဘူးတိနေတာဆက်နေဖို့ပဲရေးကြည့်နော်တခုတည်းကိုအကြကြအောင်ကြည့်ခိုင်းဆွဲသွားမှဆိုးလို့အာရုံဒီခုတည်းကိုကြကြကြည့်ဆွဲတတ်တယ်စိတ်ရတဘာဝကသူအလုပ်တစ်ခုကြာကြာလုပ်ပြီးဒီအလုပ်သူဆွဲတော့အဲ့အဲ့မရှိမနေတတ်တော့ဒီအမရှိတခြားအနေရထုတ်ရတာပဲဟုတ်တယ်မလားဘယ်အာယုံဖြစ်ဖြစ်ပါသတိဖြစ်ဖို့ဉာဏ်ဖြစ်ဖို့တမာတိဖြစ်ဖို့ဒါပဲရည်ကြည့်တယ်ဟိုအာယုံတစ်ခုတည်းကြာကြာနေမှာတမာတိရတယ်လို့မထင်နဲ့တမာတိဆိုတာတည်ကြည်တော်ပြောတာစူးစိုက်တော်ပြောတာမဟုတ်ဘူးလောဘဒေါသမရှိဘူးစိတ်ထဲမှာလောဘဒေါသမရှိဘူးနှလုံးသွင်းမှန်လို့တော့လောဘဒေါသမရှိဘူးတမာတိရှိတယ်ခေါ်တယ်ဟုတ်ပြီနော်စူးစိုက်လို့ရတယ်တမာတိမှမဟုတ်ဘူးဒီဝိပဿနာတမာတိကဉာဏ်ဉာဏ်ရဉာဏ်ရှိလို့ဖြစ်တယ်တမာတိသူဉာဏ်ရှိတဲ့အတွက်အယူဆမှန်နေတဲ့အတွက်လောဘမဖြစ်ဘူးဒေါသမဖြစ်ဘူးအဲ့ဒါတမာတိလို့ခေါ်တယ်နားလည်နော်ဒီကအဲ့ဒီစိုက်တာများနေတယ်။အဲ့ဒီစိုက်တော့ဒီထောက်တဲ့အချိန်မှာဒီကြည့်နေတဲ့အချိန်တော့တရားထိုင်နေရှိမှမန္တစက်ထောင်လားလို့ပြော။ခဏခဏမှန်ကြည့်ခံ။အဲ့ဒါလေအဲ့မှာပိုင်းဆောင်ပြီးတော့ဒီမှာတဲ့ဆက်ဆက်ဒီညနေရှောက်ချောင်းရဲ့ဒီရတဲ့အချိန်မှာကိုယ့်ကိုယ်ကိုမှပြန်ပြီးတော့ရှိတယ်။စားတာကိလာတင်းလည်းတင်းရမယ်။တင်းလည်းမတင်းရဘူး။ဒါချိန်မှုချိန်မှုနော်။အဲ့စိတ်ဝင်စားမှုလည်းရှိရတယ်။အဲ့ဒီဟာမျိုးရှိရတာမှာအဲ့ဒီဟာမျိုးရတာလည်းမှာပုံတော့ဖြစ်ပြီးတော့မှာ။အဲ့တော့ပုံတော့အရှင်ပုံတော့အစင်းနေလိုက်ပြန်ပုံတော့ပဲကောင်းပါ။အဲ့ခုနကလောဘပါမန်တိကို။အဲ့ဒါလည်းဒီနေရာစားတော့စားတယ်ကြည့်တယ်ဒီလိုလည်းကြည့်တယ်ဆိုတော့စားတာမြင်တာလည်းဖြစ်နေတယ်။ဒီတော့စားမှုလာတာဒီလိုပဲစားတာကိုမှကြည့်တာကြည့်တာလည်းနည်းနည်းနေပြီးတော့မတော်မှတော့တက်ပါအောင်မှာပေါ့နော်။ไอ้สิ่งเหล่านี้โคตรหมายประมาณဆလန်းတော့လိုက်လောဘဒေါသတွေပွားမယ်။အာအမှုတို့ကြိုးပြီးလိုက်ရအောင်။အာဟုတ်ပြီ။အဲ့ဒါကိုလိုက်နေတဲ့အပြင်းစိတ်တွေပဲဒီပြဿနာကိုရွေးရှင်းလိုက်အောင်ဘလောက်ဆင်းကစကားရအောင်ရှားတဲ့အချိန်မျိုးဖြစ်ပြီးတော့ဒီအောက်ကိုရအောင်ချောသားနေတာ။တာဘော။အဲ့ဒါပဲဘောကတက်တနာရေးဆိုင်တာအဲ့အဲ့နီးမှမှန်။ကိုဆလန်းနေတော့လိုက်လိုက်အဲ့ဒါပွားပြီ။ဟုတ်လားဒီကိလေသာပဲစိတ်ဖက်ဒီဒီသဘောတရားပဲကိုယူလိုက်ရင်သူငြိမ်းသွားမယ်ကိလေသာငြိမ်း။အဲ့တော့မှစိတ်ကပိုတည်နေမယ်။ဒီမှာစဉ်းစားလို့သူစဉ်းစားဉာဏ်ရှိမှတတိထားတယ်ဆိုတော့ဒါ၄ဖြစ်ဖို့တတိထားတာတတိထားမိသူ့အတူပါလာတယ်ဒါလည်းနည်းနည်းအဲနည်းနည်းစဉ်းစားတတ်ရင်ဒါ၄တိုးလာလို့စဉ်းစားဉာဏ်ဆိုတာအဲ့ဒါပြောတာစဉ်းစားဉာဏ်ကအကောင်းတော့ပြီးနောက်ဒီတဲ့အကောင်းလာနောက်သဘောပေါက်တဲ့ဉာဏ်တွေကလာတော့မှာနော်ကိုယ်လည်းသဘောပေါက်လို့ပဲစဉ်းစားဉာဏ်တွေတက်လာတာပါပဲသဘောပေါက်လို့ပဲစဉ်းစားမိတာစဉ်းစားဉာဏ်ကနည်းနည်းအားနည်းလေးတယ်နောက်အဲ့နည်းနည်းနည်းဖြစ်လာဘူးဆက်အဲ့လိုဆက်သွားမှာအဲ့တော့ဒီလိုကိုကိုယ်ကိုရှောင်းလို့ပါဗျဒီလိုကိုကိုယ်ကိုရိုက်ပါတယ်ဒီကိုစားတယ်ဆက်နေနေနေဆက်ဆက်ပြီးတော့ဒီကိုမောင်ရံကိုပေါ့လာတယ်ဆိုတော့ဒီလိုကိုသင်ထားတဲ့ဘုံကဒီရံကဆက်သွားပြီးဆိုရင်ဒီကဘုံကိုနည်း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 ဆောင်းအုပ်ကြီးဘုံပါတယ်ဒီလိုနေလာရမယ်ခုနကပြောများများတွေ့ရမှာလေများများတွေ့ရဒီအာယုံနဲ့ပတ်သက်လို့သူတည့်ရဖို့နည်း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 တွေ့ချင်းများများလောက်ရအောင်အလေးကျင့်လို့လို့ရတယ် experience လို့ရတယ်ဖတ်နိုင်ကောင်းတာပေါ့ခုနက information တွေပို့ရနိုင်ပို့ပြီးစဉ်းစားလို့ရတာပေါ့နော်အထောက်အပံ့ဖြစ်တယ်ဒါမဲ့ဟိုစာအတွေ့အကြုံများလာပြီးမှဖတ်ကြည့်အဲ့ဒါဖတ်စာနဲ့တွဲပြီးလို့လုပ်ရတယ်စာရွက်တဲ့ညာလို့မရအောင်စာတွဲနဲ့လက်တွေ့တွဲရတယ်နော်
ဥပြောတဲ့ဟာတွေပေါ့ဥပြောတာဇာကုနာဝါရှိတော့ကိုယ်ကတုံးလို့ရတော့ကွာဒီတဘောမျိုးပြောတော့တရားတွေကိုဘုမမေးတာပေါ့ဘာမှမသိရစဉ်းစားကြည့်ပါဟာဒီတခုပဲသိပြီဇာတ်နေဟာဘာမှမသိဘူးသူကမဆက်ဆက်နေဘူးဟာစဉ်းစားမိလားဒီတိတာရဲ့အတိတခုကဘဝထဲမှာတုံးလို့ရမှာ principle ကအတူတူပဲ principle တခုနားလည်လိုက်ညာတကတုံးလို့ရတယ်ဇာတ်နေလာကွာရင်ကွာ principle ကအတူတူပဲအဲ့ principle နားလည်ဖို့ရေးကြည့်အဲ့တဘောလို့ခေါ်တဘောတရားလို့ခေါ်တာဒီလိုတဘာဝရှိတယ်ဒီလိုဖြစ်စေဒီလိုပုံစံမျိုးပဲဖြစ်တယ်ရှိတယ်အဲ့တော့နားလည်တိုင်းနေရာတွေကတုံးလို့ရတယ်အဲ့ဒီခုနဒီစိတ်နဲ့ဒီရုပ်တွေကိုကြည့်နေတယ်သဘောပေါက်တာဟုတ်လားကဲနောက်တော့ပြောပြီးတော့လေမှတ်တဲ့အချိန်မှာတော့လေပြီးတော့ခါနာကတွေးလို့မရဘူးတွေးလို့မရတွေးလို့မရဘူးရတယ်တွေးနေပေါ့ခါနေတော့တွေးရပြန်တွေးလို့ရှိတော့လာဖြစ်ပြတွေးမိနေဩဒါဒေါသစိတ်နဲ့တွေးနေတာလားလို့ပြန်ပြောမတွေးမိအောင်မတ်တာမဟုတ်ဘူးမတ်နဲ့တိပဲတိနေမတွေးအောင်မတ်နေတာဆိုဒါယူသမှာပြီတွေးလို့ရှိရင်တိအောင်လို့နေတာပဋိရှိအောင်နေတာနော်တွေးမတိအောင်နေတာမတွေးအောင်လုပ်နေတာမဟုတ်ဘူးမတွေးအောင်လုပ်နေတာမဟုတ်ဘူးတွေးမတိအောင်လုပ်တာပမာသကရှင်းလားအခုပြောပုံကမတွေးအောင်မတ်နေတယ်ဆိုတာကမတ်တာတော့မဟုတ်ပါဘူးဗျာအဲ့လိုတိတဲ့ဟာကိုတိအောင်အဲ့လိုပြောရတယ်အဲ့လိုပြောရင်တော့ရတယ်မတွေးအောင်မတ်တယ်ဆိုရင်တော့ဒါတခုဟိုပါဖြစ်နေဟုတ်ပါဗျာတတိရှိအောင်နေနေတာတွေးကျင်တွေးမတွေးကျင်နေကဲအဲ့လိုပြောမှာဟုတ်တယ်မတွေးမရအောင်ဒီလိုမျိုးတတိရှိအောင်နေနေတယ်အခါတင်ကြတွေးမရအောင်ဘယ်လိုလုပ်လို့ရမလဲဟုတ်ကဲတွေးကတူတွေးတာပဲကိုတွေးတာမှမဟုတ်ပဲဘောလုံးအောင်ဖြစ်စီရအခါတည်းဖြစ်လို့ရှိနေအာမတွေးအောင်လုပ်နေပြီအဲ့ဒါကြတော့အဲ့ကြတော့ဒေါ်လာဖြစ်လာရင်တွေးတာတော့အဲ့တွေးရတော့မမှန်ဘူးတောက်တေးချာဒါပေမဲ့တိအောင်လောက်အောင်ပါဒေါ်လာတွေးဒေါ်လာနဲ့ဒေါ်လာဖြစ်တဲ့အချိန်မှာဘယ်လိုတွေးတတ်တယ်လဲသူတဘာဝတိုင်းတွေးနေတာကိုပြန်တိပေးရတယ်ဒါမှသူ့အကြောင်းနားလည်ပါမတွေးအောင်လောက်လိုက်နားလည်တော့ဘူးတဘောပေါက်လားရည်ရချက်ကနားလည်ခြင်းလို့ကြည့်တာမဖြစ်အောင်ဖိထားတာမဟုတ်ဘူးဒေါ်လာဖြစ်ရင်တော့တွေးတော့ပါအတွေးရအဲ့အတွေးကြောင့်ပဲဒေါ်လာဆက်ဖြစ်ပူဖြစ်မယ်ဒီဒေါ်ရာတွေ့တွေ့ပြီအတွေ့ဆက်ပေးတွေ့တယ်ဆိုရင်နောက်ပြီးအဲ့အတွေ့ကိုလည်းနာယုံနေဆိုရင်ဒေါ်ရာကထပ်ပြီးဖြစ်မယ်ဒီလိုဆက်သွားတာပထမဒီခွင်းဆက်ကိုအရင်သိရဆက်ဆက်မှုကိုအရင်သိရသိအောင်လို့အရင်လေ့လာနေတာဟုတ်ပြီနော်နားလည်သွားရင်အဲ့ဒါလုတ်ကိုပေးမလို့တော့ဘူးသူ့လိုညာပေးမလို့တော့ဘူးနားလည်အောင်ပဲလုပ်မဖြစ်အောင်မလုပ်နဲ့ဘောပေါ့လားအတွေ့ဆက်တွေ့မယ်ဆိုရင်တော့ကံကွာဆက်ဖြစ်မှာပဲဒါတကွာဆက်နေတာကိုသိတယ်အဲ့တော့မတွေးအောင်ဘယ်လိုလုပ်မလဲမတွေးအောင်ဘယ်လိုလုပ်မလဲဆိုတော့တိတဲ့ဖက်ကပို့ပြီးတော့အလုပ်လုပ်ရအောင်ဟုတ်ပြီနော်အယူဆမှန်ရတယ်တတိဆက်ဆက်လိုက်ရင်အတွေးကတွေးကျင်နိုင်တွေးလို့မရတော့သူ့တဘာဝလေးသူ့အရှင်ရှိတဲ့လောက်တော့သူတွေးနေတယ်အဲ့ဒါတင်အားရှိရှိတဲ့လောက်တော့အားရှိရှိတဲ့လောက်အတွေးတော့ရှိမှာပဲဒါတော့သွားမပိတ်နဲ့သူက intentionally တော့လိုက်မတွေးတော့ဘူးနော်အဲ့တော့ကိုကအမေဘက်မှာတဆိုင်လဲဆိုတိတဲ့ဘက်ကိုပုံပြင်းဆိုင်လိုက်။နောက်နှလုံးသွင်းလဲမှန်းမယ်။ကဲဒီဒေါသကဒီစိတ်ကကိုယ်စိတ်လည်းမဟုတ်ဘူး။တဘာဝတရားတစ်ခုဆိုနှလုံးသွင်းပြီးမှကြည့်ရတယ်။ရမလား။ဘောမောနော်။နောက်နေဦးမပြေးသေးဘူး။ပြော။အဲ့ဒါအဲ့တိတဲ့ဘက်ကိုလည်းပြောအောင်ဆက်မှာဘုံဘောရတယ်လို့လုပ်တယ်။ဟုတ်ကြောပို့ပြောင်းလို့လို့ဒီလားတိတိလားတတိရှိလားအဲ့ဘက်ကိုပို့ကြည့်စမ်းလိုက်အဲ့ဘက်ကိုပို့ကြည့်အောင်လုပ်ပါဗျာအာနေကြတော့ဒီနေ့မနေ့ပြင်ထိုင်နေတယ်ထိုင်နေတိအောင်လို့အဲ့လိုလုပ်နေပြီးတော့ခဏနေတော့ဘယ်လိုလုပ်တိအောင်တိအောင်လို့ဘယ်လိုလုပ်ဟုတ်ဗျာဟောတိစိတ်ကိုလေဘယ်လိုကြားတာတိရဲ့ဟိုထိတာတိနေမှာပြန်တိတယ်အာတိရဲ့အဲ့ဒီတော့ငါတို့တော့အဲ့ဒီမှာတပည့်တော်ဟာအဆိုင်လားအဆိုင်လားတပည့်တော်ဟာလေအဲ့လိုမျိုးဒီလိုဖြစ်လာလို့ခံစားရခင်ဗျာဘယ်လိုဖြစ်လဲဟိုဒီလိုဖြစ်ချင်းတော့အာလာအာနေပဲဒါပြီးဖြစ်တယ်ဟုတ်
်တယ်။အဲကြောင့်ငါအားဆိုင်လာလို့မင်းနေလား။ငါစူးစမ်းပြီဆိုရင်လာတော့မှာ။အဲ့ဒါပြီးတော့လုပ်ပြီဆိုရင်လာတော့မှာ။အဲ။ဖြစ်သေးပါဘူးပြီးတော့အမြင့်ဆုံးဖွင့်လိုက်တယ်။အဲ။အခုဆုံပြီးတော့မှနောက်မင်းချင်းဆုံးဖွင့်ပြီးနောက်လိုက်တာပြီးတော့လမ်းလျှောက်ပြီးတော့ပဲ။ဟုတ်။နောက်ဖွင့်လိုက်တော့ဒီလိုလာသေးလား။မလာဘူးပြန်။အဲ့လိုဆက်ထိုင်နေလိုက်ပေါ့။အာလမ်းလျှောက်လိုက်တယ်ပြန်။မဆောင်နဲ့လေအဲ့မှာနေချင်းလောက်တာတော့ဒါမျိုးမဖြစ်အောင်ဘယ်လိုလုပ်မလဲ။ဟိုရက်ဒီကတော့မဖြစ်ပါဘူးခင်ဗျ။ဒီနေ့ကြမှာ။အဲလုတ်ပြီဟိုနေကလုတ်လိုက်ပြီဟိုတိအောင်လုတ်ပြီဆိုတာလုတ်ပြီဆိုတာနဲ့လာပြီအားထည့်ပြီအားထည့်တော့ဒါကြီးကအဲ့အချိန်ကြီးကပါလာတော့မှာ။ဟာလားတိအောင်လုတ်ပြီဆိုတော့ညှုပ်ပဲညှုပ်ပြီ။ညှုပ်ပဲညှုပ်ပြီအားမဆိုင်နဲ့။တိနေတယ်ဟုတ်လားတိချာလားမေးပဲမေးမေးကမေးအဲ့ဒါဆိုအားမဆိုင်နေဘူး။နော်တိနေမှပြန်တိလားတိနေတာပြန်တိလားဒါပဲမေးမတိလဲအာမဆိုင်နဲ့မင်းတို့မမေးနော်အာဆိုင်လိုက်တာရက်လာတော့မှာတခါတော့ယောဂီတယောက်တွေကသူကလေသောတာပန်တအားဖြစ်ရှင်တို့တရားထုတ်ကခေါင်းကိုဒီလိုဖြစ်နေထိန်လို့ကိုမရောခါရအရာအာဆိုင်လိုက်တော့သူဘလို့မထိန်လို့မရတော့ဒီလိုကြီးဖြစ်တယ်အကျူးကျနေတာပဲခေါင်းကိုနတ်နတ်ဖူးရကြတယ်အဲ့လိုဖြစ်သွားမယ်အာဆိုင်ကများသွားရင်အာမကဘူးလို့အာတွေးလို့မရဘူးပေါ့နော်အဲ့လိုမျိုးစိတ်ထဲမှာအဲ့နည်းဖိထားတာဖိတာအားများနေတယ်အဲ့ဒါကတွေးလို့မရဘူးလောက်ရမှာမစင်းသားတော့တွေးဘာမှမစင်းသားနဲ့တိကြလားမတိဘူးလားဒါပဲကိုဘီယူဆိုင်လို့ပြောတာဒါပဲကိုမေးဒီဘက်ကိုပဲမေးတွေးတာကိုလုံးဝမစင်းသားနဲ့ပေါ့တွေးရင်မတွေးရင်နေဟာမတွေးမတွေးလို့လို့မရဘူးအဲ့လုံးပြီဆိုမတွေးအောင်ဖိပြီဆိုအဲ့မားပြီမတွေးအောင်ဖိရမှာမဟုတ်တိတဲ့ဘက်ကိုဘီယူဆိုင်ရမှာအဲ့ကြောင့်နထထမေးနေတာအဲ့မှာလာလုံးလာတော့မှာရမလို့လုံးတော့ရပ်လိုက်ရလုံးဖုံးလိုက်ဟုတ်ပြီစက်မလုံးနဲ့တော့ကဲပြောပြီပဲရတာဒီနာဘုံဘူးရမှာပါတယ်ဒါလို့ဒီလိုအဲ့လိုမှန်နေတယ်ရာနေတယ်ဒီကိုလည်းကြာတော့ဒီလိုနဲ့ကျင်းသွားတာလေကျင်းသွားတဲ့သဘောကိုဒီလိုနဲ့ရောသွားတဲ့သဘောကိုဒီပါတယ်အမအာရုံစားခဏခဏပုံပြီးတော့ခဏခဏတည်တည်နေတယ်အဲ့တော့နာဗီယာအဲ့လိုတည်နေလို့ဒီပြအာယုံကိုမိန်းကန်းတန်းကြားတယ်ဒီပြစီလက်တန်းကြားတယ်အဲ့လိုအတန်းကြီးကြားတယ်ကြားတဲ့ဆိုပြီးတော့လိုက်ပြီးတော့မှတ်လို့ရတယ်အေးဟုတ်ပြီတည်တည်ရမှာပေါ့ကြားရင်လည်းကြားလို့ရမှာဒီကခုနကဒီတည်ကိုရရနေပြီးတော့တွေ့ရွေ့တင်းသွားတဲ့သဘောတည်တယ်တွေ့ရွေ့ရော့သွားတဲ့သဘောကပြန်ပြန်ပေါ်လာမဟုတ်ဘူးအစ်စ်အစ်စ်ပေါ်လာမှတ်တာပြန်ပြန်ပေါ်ရင်အပြည့်ညက်အဟောင်းအဟောင်းယူပြည့်ညက်အဲ့ဒါသဘောတရားတွေကဘယ်တော့မှအဟောင်းပြန်မပေါ်ဘူးအစ်စ်အစ်စ်ကြီးပဲပြီးတော့အဲ့ဒါဘောတယ်အဒီရသတိထားရမှားရလားအဲ့တော့နှလုံးသွင်းမှားနေတယ်လေညနှလုံးသွင်းမှားနေလို့ပြန်ပြန်ပေါ်တယ်လို့တွေးရင်မှားတယ်အစ်စ်အစ်စ်လို့ယူမှားတယ်ဟောင်းနေပြန်ပြန်ပေါ်နေတာဟုတ်ဘူးအစ်တည်းကြီးပဲလာအခုတိရတဲ့ဟာတခါမှမတိဘူးတဲ့ဟာပဲတိတာတိပြီးတာဘယ်တော့မှပြန်ပြီးလို့မရဘူးတွားပြီမရှိတော့ဘူးနော်အဲ့ဒါတနတ်ဒီတင်းလာတဲ့သဘောပြီးသွားတယ်ရောတိရွေ့ရွေ့ရောသွားတဲ့သဘောဖြစ်တိုင်းဖြစ်တိုင်းတိဖို့ကကုသပါဘောနော်ဖြစ်တိုင်းလာဖြစ်တိုင်းဖြစ်တာတော့ကိုယ်နဲ့မဆိုင်ဘူးဖြစ်ချင်းတယ်လို့ဖြစ်အဲ့လိုနှလုံးသွင်းတာဖြစ်ချင်တာဖြစ်ပါစေကြည့်နေတာအားလုံးကတရားတော်ကြီးပဲသဘာဝတရားကြီးပဲအဲ့တော့ကိုကဘာဆိုင်လဲသိလားမသိဘူးလားဖြစ်တိုင်းသိပေးဖို့ပဲကုသတာအပြီးရောဘောအဲ့ဒါဆိုတရားထုတ်နေတာပဲနောက်ပြီးတော့ဈေးညံလျှောက်တဲ့နေရာမှာလဲ7ရက်လောက်တုန်းကဒီ plan နဲ့3ရက်လောက်ကြာတော့မှအခု plan နိုင် plan နိုင်ပြီသွားတယ်နောက်ထိတာလဲ plan နိုင် plan နိုင်ဒီထိထိသွားတဲ့ဥစ္စာတွေပြီးသွားတယ်နာ
လမ်းနာပဲတိတလားလမ်းနာထိတာဒီနှစ်ခုပဲတိတလားဒီနှစ်ခုမှာအင်းညတိနိုင်တယ်လို့တိရမှာဒီမှာတိရခန္ဓာကိုယ်ရွေးလာတဲ့အခါကျတော့ခန္ဓာကိုယ်လှုပ်ရှားတာတိလားတိပါတယ်ခန္ဓာကိုယ်ရွေးနေတာတိလားတိပါတယ်အင်းအဲ့ချိန်မှာကြားတာတိလားတိတော့နေတာဟုတ်ပြီကြားတာတိလားကြားတာတိလားတိပါတယ်လမ်းကြောင်းနေလို့ကြားတယ်မလားတိပါကြားမှန်းတိတိပါတယ်မြင်လို့မြင်မှန်းတိလားတိပါတယ်တိပေါ့အဲ့လိုလိုအဲ့ဒီတတိယဘုရင်မန္တလာမန္တလာအဲ့ဒါလိုမန္တလာအဲ့မြင်းသားကြီးကြီးတာတွေပါတွဲလို့နော်ပြမပါဘူးအခုကြီးတာတွေပါတိပြီလားတိပါတယ်တစည်းတွေပါထားတဲ့အခါယူတဲ့အခါတကားပြတဲ့အခါကြီးကြီးမှယူရတိလားပြမပါဘူးအဲ့ဒါအဲ့နည်းနည်းလို့အဲ့ကုလုံးခံလှုပ်ရှားမှုပဲကြီးနေဒါတိတ်မကြီးဖြစ်ဘူးဒါလည်းတွဲပြီးတော့ကြီးပြရတယ်နော်မလှုပ်ခင်မှာသူကကြီးတယ်လေကြီးပြီးမှလှုပ်တာကမကြီးပဲနဲ့ဘာမှမလှုပ်ဘူးตาลีวันนี้ตัวละฮะเกะดีกว่าเดียวเปียวนี่เราเนี่ยรับมาสมัครในเซกเนี่ยนะเจ้ากระซ่าสิทธิ์เหงิมมาหมดตาท้องสันเว้ยไอ้เหงิมน่ะไม่เหงิมน่ะแล้วกูสิทธิ์ไม่เปลี่ยนเนี่ยลงเสียชื่อน่ะลงเนาะท้าเสียชื่อเปลี่ยนท้าท้าเสียชื่อเปลี่ยนท้าเว้ยตะเย็นเนี่ย3เย็น4เย็นตัวตู้อ่ะเลยกูเหงิมมาเหงิมเอาไล่ลงจะไม่รู้ติออกมั้ยลงกูဆော့ဘောဆော့ဆော့နေနေဘောတက်တာရှင်လုံးလို့ဆော့နေတာတော့မဟုတ်ဘူးเนาะဟိုဆော့တင်လို့ဆော့တာတက်တာရှင်လို့ဆော့တာတော့မဟုတ်ဆော့လိုက်မှစိတ်ကတတိယပို့ထားလို့လွယ်မယ်အဲစိတ်ကမတင်းတော့မတင်းရင်လာလာကျင်လာနေတိတ်မခံလာစိတ်ကြီးတင်းနေရုပ်ကလည်းတင်းနေရုပ်ကတောင့်တင်းနေလာလာကျင်လာအပိတ်တယ်ไอ้ไอ้ไส้ชั่วไล่ได้ตัวแล้วเตียอัธุฏันเนาะแต่แล้วไอ้อยู่ได้ไม่ได้ไส้เตียอัธุฏันไส้เตียอัธุฏันเตียอัธุฏันเถอะไอ้ไส้กูชั่วไล่ได้แล้วเตียอัธุฏันไอ้กิเลสตานี่ชั่วไล่ได้เตียอัธุฏันกว่าမဒေဇာမကြည့်လို့ပါအခုလည်းပြောနေပြီတော့ဒီနေ့ဆရာတော်ပြောခဲ့တာလေးမဆိုင်လို့တော့ပြောတော့ဟုတ်ကဲ့ရပြီကဲဘယ်လိုချက်အောင်လဲဆမ်းမလို့ရှိသေးလားမရှိစမ်းသိတော့ဆမ်းလို့အာယုပြည်နေတဲ့ခါကဒီကိုညာကလို့တဲ့အချိန်မြင်တာပိုးတဲ့အချိန်ညဝေတဲ့အချိန်အဲ့ချိန်မှာကိုယ်တောင်တော်လေးအနောက်ရှက်စိတ်အနောက်ရှက်ဖြစ်ခဲ့အတွေးတွေကလည်းများလိုက်တာဆိုတော့ကအခုကအတွေးကိုအာရုံချစ်ယူတတ်လာတော့အတွေးကလည်းမများတော့အတွေးကတော့တခုချင်းပဲတွေးလာတာကိုတွေးလာတယ်ဗျာရှုပ်ထွေးမှုမရှိတော့အဲ့ဒီအတွေးကိုလည်းအာရုံချစ်ယူတတ်လာတယ်ဗျာအဲ့ဒါစိတ်ကလည်းတော်တော်လေးကိုလွတ်လွတ်လပ်လပ်နဲ့ဟုတ်ပါနေဖြစ်လာတာကိုသိထားမိတယ်ဗျာနော်အဲ့ဒီသူဆိုဒီစားခြင်းစိတ်တွေကတော့တော်တော်လေးညော့သွားတယ်ဗျာရက်လေးကြာလာလို့ရှိတုန်းကဆိုကိုမင်းငါစားတော့မယ်ဆိုရင်မင်းငါလေးကြိုက်တဲ့ခါကျတော့အဲ့မြစ်တက်တဲ့စိတ်ကပေါ်တယ်ဗျာအဲ့တိလိုက်တဲ့အချိန်မှာမင်းငါပဲတိလိုက်တဲ့အချိန်မှာမြစ်တက်တဲ့စိတ်အဲ့ဒါတွေကိုခုနောက်ပိုင်းကြာပြန်လဲကြည့်မိတယ်ဗျာအဲ့ဆုံးဝိုင်းအရောက်ခံကြိုက်ဖို့ကိုအနေနဲ့တတိထားမိအခုကအဲ့ဒီစိတ်တွေကတော်တော်လေးနည်းနည်းသွားလုံးလုံးလုံးအဲ့လိုပဲပူစားလို့ဆရာမရဆရာမရဟိုကအဲ့တော့တက်ကြတော့ပြီးညတာပဲဟုတ်အတားရဲ့အတားရဲ့အတားရဲ့အာအင်အားကိုကြည့်တာအတားရဲ့အဒီသားကိုကြည့်ပြီးတော့စိတ်အားကိုမှန်းကြည့်တာ
นี่มิตรสิทธิ์ขึ้นเนี่ยเอ๊ะตาบ่รู้เนี่ยมุญญะติมุญญะติเออไอ้อ่ะบอกล่ะไอ้อ่ะบอกล่ะถ้าได้ตบอเตียะนี่เว้ยจินลัดตาเลยตะบี้อ่ะอู้ตุเตียะสิทธิ์ไอ้เฉิงเนี่ยโอ้ปลิ่นบงมาอลุปิเตียะหน่าดีไอ้เฉิงสุปลิ่นบงมาอลุปิเตียะหน่าดีใช่ป่ะศีลเตียะตาญาณมุญญะตาအတန်အနူးညံ့လို့ချင်းစိတ်ကပါလိုက်လို့ရတယ်။အစိအနေသားတော်မူဒီအတန်ထွက်တာလေ။ဟုတ်လား။ဇောနဲ့ပြောနေလူကြောက်သတိထားမိရသူ့တန်ပူကျင်းနေတယ်။ဒါတော့ဇောနဲ့ပြောနေသတိသားကြီး။ကြောက်ကြောက်စကားပြောနေကိုအကြောင်းကိုပြောတဲ့ခါကျရင်သတိသားကြီး။ကိုအကြောင်းကိုပတ်ကိုမိသားစုနဲ့ပတ်သက်တာကိုအကြောင်းနဲ့ကိုပတ်သက်တော့ပြောကြည့်အတန်ပူပူမှာကိုပြင်းကိုပါဇောပါအဲ့ရောလူဒီနဲ့စကားပြောလိုက်အတန်တော့မပါရှိတယ်တိလာလိုက်စကားပြောနေတော့သူ့ဖက်ကိုဖတ်လို့ရတယ်ကာယဝိညာဉ်ဝစီဝိညာဉ်ဆိုရှိတယ်ဒီခန္ဓာကိုယ်အမူအရာစိတ်ရဲ့တဘာဝပေါ်ပြတယ်အတန်နေထားတယ်စိတ်ရဲ့တဘာဝပေါ်ပြတယ်တတိထားရလူများနဲ့စကားပြောဒီဘာစိတ်ရှိနေလဲဆိုတာကိုမှတ်လို့ရတယ်80%တော့နည်းနည်းမှတ်လို့ရတယ်တချို့ကဟိုဟန်ဆောင်ပြောနေတာရှိတယ်ဒါပေမဲ့နားထောင်တယ်ညာလို့ညာအမှုရမအားပါပါတော့ညလုံးညလုံးလို့မမှုရလို့မျက်ကွက်လို့အဲအမှုရတော့ကာယအသိနဲ့ရုပ်နဲ့ဆက်ဒီစိတ်နဲ့ရုပ်နဲ့ဆက်ဆက်တော့လိလာနားလေတဲ့လူကစိတ်ကိုဖတ်လို့ရတယ်ဟာမရှော့ရှော့ပါတယ်ဘာလို့ရှော့ချင်းရှော့ချလိုက်တာစိတ်တင်းနေတော့ရှော့လိုက်တာရှော့လိုက်တာဟုတ်တယ်ဟိုနောက်တစ်ခါမှရှော့ချင်းလို့ရှော့ရှော့ချင်းတက်တာချင်းလို့တက်တာချင်းလို့ရှော့တာမဟုတ်ဘူးတက်တာချင်းလို့ရှော့နေတာဘောတဘောတမမဟုတ်ရှော့တင်းလို့ရှော့တက်တာချင်းလို့ရှော့ရတော့ဘယ်လိုအသေးလဲခုနကပြောတာမသိဘူးလားရှော့လိုက်တက်တာကလူတည်ရလေအဲ့တော့ तू ကမတင်းအောင်လို့ရှော့ပဲရှော့ရင်ရှော့အဲ့ဒီမျိုးလူကအိမ်ငိုက်နေစိတ်ထဲမှာတင်းနေကြက်နေအဲ့လိုဒေါပါနေတာကိုရှော့လိုက်တာတရားသူ့ကတဘောအသေးပဲအတူတူပဲဒီကိလေသာရှော့တယ်ဒီမှာရှော့တိနေတယ်တင်းနေကြက်နေရှော့အများတိုင်းရှော့ဘယ်လိုရှော့မလဲလာမေးတဲ့လူရှိတယ်ဘယ်လိုရှော့မှာမသိတဲ့လူရှိတယ်အဲ့လိုတက်လို့ကရှော့ရှော့တာမရှိဘူးအဲ့လိုတင်းနေပဲနေတာအဲ့တော့ဘယ်လိုရှော့မလဲဆိုမလားမလဲဘူးအော်စိတ်အားကိုတိတဲ့လူမှရစိတ်အားဆိုင်တာရရှော့တာလေဒီစိတ်ကိုဘယ်လိုအလုံးလုံးလဲဆိုတာတိတဲ့လူကရှော့လို့လည်းရတယ်တိုးလို့လည်းရတယ်ဒါမှမဟုတ်တော့ရှော့တာကဘယ်လိုမှစပင်းစီးတဲ့အချိန်ကရှော့ရတယ်ဆိုတာအပင်းသွားတဲ့အခါပါဒီအင်းသားကိုရက်ဒီကန်းနာအော်ဘုတ်ကန်းနာအမီပြားခိုင်းနေစပ်တယ်လို့ဒီစင်းလာရွှေစီအရော်ရရဲ့ရွှေဘလူးရွှေအိစပေးတော့ဒီရပြီအဲ့နီးနဲ့ဟာဘလူးရွှေရော့ဖို့ရည်ကြီးတယ်ရော့ရတော့ဒီဘာမှမကြည့်တော့နောက်တစ်ခုရော့တော့စဉ်းစားကြည့်အဲ့စတားရဲ့အဲမှာတင်းနေတာကိုကြည့်ပြောလေခုကခုနပြောလို့ဒါစိတ်ကိုရှော့ရှော့တတ်တယ်လို့ဆိုမြန်တယ်တင်းနေအောင်တိနေရတယ်တော့ရှော့တော့တိလို့ရတယ်ကြိုက်နေမှာဟုတ်ဒီအဲ့ဘလူးရွှေရတဘောထားမှာမအောင်လေတော့တက်တာပါဘောတာကတော့မဟုတ်အာဒီနီးတန်ပြားပြင်းတော့ကောင်းပြီလို့ပြောအဲ့ဒါတော့မှန်တယ်ဒါဒီနေသားနဲ့အားတော့မှန်ပါဒီနေသားနဲ့ဒါတိတယ်ခေါ်တယ်ဒါမှန်တယ်လို့တိတာဒီလိုစဉ်းစားမှာအဲ့တိလို့ကလို့ပြောတာနော်အားတော့လို့မှန်တယ်ဆိုကောင်းအားတော့လားအရှင်ပြည်လဲအတွက်ဒီလိုအားတော့ရတာအဲ့ဒါလိုချင်နေတော့အဲ့လောဘပါတာလိုချင်စိတ်အားဆိုင်တာကိုတိနေပါအဲ့ဘဝထဲမှာတတိထားကြည့်အဲ့ဒီအထွေထွေလောက်တဲ့နေရာမှာတတိထားတယ်တခါတော့ဂျပန်တို့ကဖုံးကြီးလာဝယ်တယ်ဖုံးကြီးဝယ်တယ်ဂျပန်ရှိသေးလားမရှိသေးလားမသိဘူးဘာအားထုတ်လို့လက်ကင်ပေါ်ရှော်ပြီးရင်လေသူညစ်လို့ရှိရင်ဘယ်လိုညစ်လဲအဲ့လိုညစ်တာသူတင်သူ့တော်တော်ကြီးအဝိရှော်ရဲ့အဲ့ဒါတော်တော်ကြီးပြုတ်နေတယ်ဒါကြီးကလိုလို့လားဟိုဘာလက်ကင်ပေါ်ကြီးကပါပါလေဟောညစ်နေနေချက်ဝင်နေတယ်ပါလေပေးလမ်းလိုက်ဆိုအန်တီဘလုံးရတာအတိကလေးဘောသွားတိုက်နေလူတွေကြည့်လိုက်သွားတိုက်တဲ့နေရာမှာသွားကြည့်လူတွေတင်းနေတဲ့နေရာမှာကိုရီးယားကြောက်တို့ခြေတော့ဖနောင်းနဲ့ထောက်ထားတယ်မြေကြီးမှာထောက်ပြီးတိုက်သူအားဒီဖနောင်းမှာဆိုင်တာဟိုအဲ့လိုမျိုးအထွေထွေဘိုင်းမှာအဲ့အထွေထွေဘိုင်းမှာလုံနေတဲ့တကူလုံးကိုလည်းနေနေထားကြည့်တနေရာမှာအဲ့လိုတင်းနေပြီးဆိုစိတ်ကြီးကတင်းနေပြီအဲ့ဒီရှော့ချလိုက်တဲ့စိတ်ကညော့တော့အဲ့အနေထားမှာမလိုအပ်တဲ့အားတွေကိုမဆိုင်မထည့်တော့အဲ့လိုနေတတ်သွားရင်လူကဟိုတနေတော့အလုပ်လုပ်ရတယ်တက်တောက်တက်တာလူတလောက်လေးပဲသူကထည့်တယ်ပုံမထည့်တော့တတိထားတဲ့လူကလေဒီလောက်ပဲလူတယ်ဆိုဒီလောက်ပဲလူတော့ပုံမလုပ်ရှင်တော့ပုံနေလဲသူသိတယ်ပုံလာမလုပ်ရှင်တော့ရော့နေလဲသူသိတယ်တိုးပေးတယ်လူသူ့ပုံလျှော့ကအဲ့
အမူအရာထဲမှာအားတွေဘယ်လောက်ဆိုင်လဲဆိုတာသတိထားကြည့်။ဘာမဟုတ်တဲ့အားတွေလုံနေတော့အားတွေအများကြီးဆိုင်တာ။ဟောတကားတွေပြိတ်တယ်ဆိုတော့နော်အားဆိုင်ကြလို့လို့ဟုတ်လားတကားလေးတူးလို့ရွတ်ရဲဆိုတော်ယူတော့ဟုတ်လားတကားကြက်ကြက်ဝိုင်းကလပ်ဆိုပြီးပြီအဲ့ဘုံဘုံနဲ့ဆိုတော့တကောလုံးအမူအရာသိရမယ်အဲ့အထွေထွေမှာတတိထားကြည့်တာစိတ်ဝင်စားတော့ကောင်းတယ်အဲ့အထွေထွေမှာနေအဲ့လိုလုံးတမြကန်ရမြတိလာရင်နေ energy တွေအများကြီးရှော့တက်လာတယ်မအဲ့လိုမျိုးသိအဲ့လိုအားရအများကြီးတုံးတာကိုသိလို့ဘယ်လိုနဲ့ထိမ့်ထိမ့်နဲ့မလိုနဲ့အဲ့လိုနှလုံးသွင်းပြီးတော့ထိမ့်ထိမ့်သွားတော့ထိရမှာမဟုတ်သိလိုက်ရင်စိတ်ကသဘောပေါက်ရင်သူ့ကလူညော့သွားလိမ့်မယ်ညော့သွားတယ်ညော့သွားတော့အခုဆိုလို့ရှိလို့ရင်ပြီးတော့တော်တော်လေးတော့အရင်အဲ့အားပါအဲ့မလိုအပင်းနဲ့အားတွေပါနေတော့သိအဲ့တော့တော်တော်ညော့ညော့လာဟုတ်တယ်ဒါပေမဲ့လို့ညော့လာတာတစ်ပိုင်းအရင်အချိန်ကဘယ်လိုမကြိုက်စိတ်ဖြစ်ဟမ်ဟိုအရင်အမြန်မြန်လှုပ်နေတဲ့စိတ်ကမကြိုက်တော့ဟမ်မြန်မြန်မလှုပ်ရလို့အဲ့မကြိုက်တာကိုထပ်ကြည့်မကြိုက်တာကိုထပ်ကြည့်တခါနေတဲ့ခုခုမိပြီးနေကြည့်မိပြီးတော့လေအားလုံးက short ချလိုက်တကူလုံးအရင်တက်တာအမြဲမမီပြီးတော့လေတို့တို့ဒီလိုဒီလိုတခုခုမီထားလိုက်ပြီးတော့အကုန်လုံးတကူလုံးပုံချပဲ short ချပဲတင်းနေတာတခုမှမရှိတော့တခုခုကအားမီတာအားပြုထားတယ်ဆိုဒီအားလေးပဲရှိတယ်ကျန်တဲ့တကူလုံးကအားမရှိဘူးတကူလုံးကညော့နေမီပြီးတော့တခုခုမမီထားလိုက်ရင်တော့အဲ့အမီရပြီဆိုသူဘာအားမှမလိုတော့ဘူးတကူလုံး short ချကြည့်အမြဲတက်တက်အဲ့ဒါလုပ်ကြည့်ဒီလိုတော့အဲ့လိုဖြစ်ရှိအောင်ရှိငါကဒီလိုဆက်တော့ကျော်တာအဲ့အချင်းပါသွားရင်လေအဲ့လိုလေးနေလိုက်ရင်တော့ညော့တယ်အချင်းမယ်သူအလုပ်တမတော့ငါအမြင်ချော်တာတလူပဲချော်ထောက်ထားလိုက်ပေါ့ထောက်ထားပြီးရင်အဲ့ထောက်တဲ့အားပဲရှိတယ်ကျန်တဲ့တကူလုံးအားမရှိတော့အဲ့ဒါကိုညော့တော့တွက်လေညော့တော့ဒါအလုပ်တမလုပ်ရင်ကင်နေမှာလုပ်ရင်တော့ဖြည်းဖြည်းကိုယ့်အကူတကူနည်းနည်းလုပ်တတ်လာလိမ့်မယ်ဘယ်လိုနေရမလဲဆိုကြက်တော့လေ